ရွေးချယ်မှုပိုင်းကတော့ကျွန်တော်တို့မျှတအောင်စဉ်းစားရတာပေါ့အဓိကတော့အာကျွန်တော်ဒီပရိသတ်ပေါ့နော်အာပရိသတ်ကိုအရင်စဉ်းစားရတယ်ပေါ့နော်ပရိသတ်ကနေပြီးတော့ဥပမာဖြင့်တစ်နေ့တစ်နေ့ပတ်လုံးမှာကျွန်တော်ကမှငါးကားရုံနေပြသမယ်ဆိုလို့ရှိရင်အဲဇက်ကားတွေရဲ့ကာရက်တာမထက်အောင်ဇလန်ကျွန်တော်ရတာပိုင်းမထက်အောင်ကျွန်တော်ကြိုးစဉ်းစားရတယ်ပေါ့နော်ဆိုတော့ဒီ2019ပေါ့နော်2019ထဲမှာကျွန်တော်တို့ကဒီ comedy action တကားကျွန်တော်ထည့်ထားပေါ့အဲ့ဒီမှာတော့ဒီကားဒီ2019ရဲ့ comedy action နဲ့အသင့်တော်ဆုံးဇာတ်ကားလို့လည်းကျွန်တော်မြင်တယ်လို့ပေါ့နော်အဲ့ဒါကြောင့်မလို့ဒီကားလေးကိုလည်းရိုက်ဖြစ်တာပေါ့နောက်ရိုက်မဲ့ဇာတ်ကားတွေကလည်းဒီ character ရဲ့ပြောင်းလဲမှုကတော်တော်လေးပြောင်းထားပါတယ်တော်တော်လေးပြောင်းလဲအောင်ကျွန်တော်ရိုက်ထားတယ်ပေါ့နော်ဟိုမှတ်ရရဆိုလို့ရှိရင်ကျွန်တော်တို့အခုယုံတင်တဲ့ဇာတ်ကားတွေကြည့်ရင်လည်းသိနိုင်မယ်ထင်တယ်ကျွန်တော်ရိုက်နေတဲ့ပုံစံမျိုးလေးတွေကမတူ क्वे ပြတဲ့ဇက်ကောင်တွေကိုနေလီစူးစမ်းပြီးတော့ကျွန်တော်စဉ်းစားပြီးတော့ပြိသက်အတွက်မယိုးသွားအောင်လို့အမြဲတမ်းတော့ကျွန်တော်စဉ်းစားပြီးတော့ရိုက်ဖြစ်တယ်ပေါ့အာစိတ်အခံကတော့ခံယူချက်လေးကတော့ကျွန်တော်ပြိသက်နဲ့ကျွန်တော်ဂျာထဲမှာကျွန်တော်ပြိသက်တွေကလည်းသိပြီးသားပေါ့နော်ဆိုတော့အပြင်မှာလည်းကျွန်တော်ဒီလိုပဲအေးစစနေတတ်တယ်ဟိုတီတီငင်ငင်ဆိုတာကတော့ဟိုဒီလိုမျိုးကိုတကယ်ကိုလုပ်တဲ့လုပ်ကတည်း professional ပြုဆောင်အလုပ်တယောက်ဖြစ်နေတဲ့အခါကျတော့professional တယောက်ကတော့ဒီကေ professional ဆန်ဖို့လိုတယ်ပေါ့နော်ဆိုတော့ဘယ်အကြောင်းအရာမဆိုကျွန်တော်တို့ဟိုခံစားမှုတွေကတော့ကျွန်တော်တို့ရုပ်ရှင်ရိုက်တဲ့အချိန်တို့ interview ဖြေတဲ့အချိန်တို့အကုန်လုံးကတော့ခံစားမှုတွေကိုမေးပြောင်းနိုင်အောင်စူးစမ်းရတယ်ပေါ့နော်တည်ငြိမ်မှုဆိုတာကတော့ဆိုတော့ဘယ်လိုပြောမလဲအတွင်းထဲမှာပေါ့နော်တခြားအပြင်ခံစားမှုတွေရော့နေသွားအောင်လှုပ်တယ်ဆိုလို့ရှိရင်တော့တည်ငြိမ်မှုဆိုတာဖြစ်လာတာပဲပေါ့နော်ဆိုတော့အတတ်နိုင်ဆုံးကတော့ကိုလှုပ်နေတဲ့အလုပ်တစ်ခုအပေါ်မှာပဲဒီအာယုံစိုက်ပြီးတော့လှုပ်ဖြစ်တယ်ပေါ့ဆိုတော့အားရမလို့လဲဟောဒီအလေးထားမှုတွေနောက်ပြီးတော့ပြိတ္တရဲ့ချစ်ခင်မှုတွေရရလို့တော့ကျွန်တော်မြင်မိပါတယ်အဲ့ဟာလေအဲ့ရအနုပညာကြီးဆိုတာပြိသက်ပုံမှာပဲမူတည်ပါတယ်။ဘာဖြစ်လို့လဲဆိုတော့လေအနုပညာကြီးဆိုတာကျွန်တော်အရင်တော့ဒီဗီဒီယိုခစ်မှာလဲကျွန်တော်ရှိခဲ့တယ်ပေါ့နော်။ရှိခဲ့တယ်အပါဘာမားဆိုတာကျွန်တော်တို့ရဲ့ဒီအထက်မြန်မာပြည်ပေါ့နော်။အထက်မြန်မာပြည်ကရတဲ့အဲဒီကြီးဒီကျွန်တော်တို့ရုပ်ရှင်တရုပ်ဆောင်တယောက်ရဲ့ကြီးပေါ့။ကျွန်တော်တို့ကပြိသက်ရဲ့အားပေးမှုအနည်းများပုံမှာကျွန်တော်တို့ရုပ်ရှင်တရုပ်ဆောင်တွေကလူပညာကြီးအနေအများမူတည်သွားတယ်။တဘောတစ်ခုကဟိုနာမည်နည်းနည်းလေးဟိုအချိန်နာမည်ရနေတဲ့အချိန်မှာရှိတဲ့လူပညာကြီး ਨੇ နာမည်နည်းနည်းမရဘဲနဲ့နည်းနည်းလေးကြာသွားတဲ့အချိန်မှာကြာလူပညာကြီးရော့သွားပြီးရှိခဲ့တယ်ပေါ့နော်။ဒါကတော့ဟိုအရင်ကတော့ဗီဒီယိုခင်မှာတော့ရှိခဲ့တယ်။ဆိုတော့အခုလိုမျိုးအဲ့လိုမျိုးပဲကျွန်တော်တို့ဒီရုပ်ရှင်ခင်မှာလည်းကျွန်တော်တို့ရဲ့လူပညာကြီးဆိုတာပြိသက်ရဲ့အားပေးမှုအနေအများပုံမှာကျွန်တော်မူတည်နေတယ်ပေါ့နော်။ဆိုတော့ကျွန်တော်ရဲ့တရုပ်ဆောင်ကြီးမြင့်တယ်ဆိုတာကဒီအပိတဲ့ပြိတ္တရဲ့အပိရဲ့ပြိတ္တများလာတဲ့ပုံမှာမူတည်ပါတယ်ဆိုတော့ဟိုဒီလိုမျိုးဟိုတရုပ်ဆောင်ကြီးဆိုတာဘေးကျင်တိုင်းပေးလို့ရတဲ့အခြေမဟုတ်ဘူးပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့က production မှာ cost production cost မှာတရုပ်ဆောင်တယောက်ကဘလောက်လောက်ရှိတင်တယ်production အတွက်ဘလောက်လောက်ရှိတင်သုံးတင်တယ်ဒီရိုက်ကူးရေးအတွက်ဘလောက်သုံးတင်တယ်ဆိုတော့ကျွန်တော် plan တွေအကုန်လုံးရှိပြီးသားပါဆိုတော့ဟိုတရုတ်ဆောင်ကြီးဆိုတာဒါပြိသက်ကိုသိအောင်တခါလေးပြောတာပါပြိသက်ရဲ့အားပေးမှုအနည်းများပုံမှာတရုတ်ဆောင်ကြီးကသတ်မှတ်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကိုအားပေးမှုဟိုအားပေးမှုနဲ့ဒီတရုတ်ဆောင်ကြီးနဲ့ဓာတ်ရဲ့အချိုးကျနေပါတယ်ဗျာ